ကျွန်တော်တို့အမြင်ကျွန်တော်တို့မြင်တဲ့အမြင်တော့ချင်းပါတယ်ဘာဖြစ်လို့လဲဆိုတော့အစိုးရရဲ့လုပ်ငန်းကြီးအစိုးရရဲ့ရည်ရည်ချက်တွေကိုမကြိုက်လို့လက်နက်ကင်ပြီးချိတဲ့ဥပဒေအလုံးကိုဆန့်ကျင်ပြီးတော့သူတို့တော်လှန်နေကြပဲတိုက်ပွဲတွေတိုက်နေကြပဲအဲ့တော့သူတို့အင်အားအနေနဲ့သူတို့အဖွဲ့အစည်းတွေနဲ့ရခိုင်တပ်တော်အနေနဲ့သူတို့ရဲ့လမ်းတိုင်းသူတို့ရဲ့ဘူတိုင်းသူတို့ထုတ်ပြန်ပ
ားနေရတယ်အဲ့တော့ကျွန်တော်တို့နဲ့မတူဘူးဥပဒေသွင်းတဲ့ဥပဒေပတ်ဆိုတာအများကြီးကွာခြားပါတယ်ငါကျွန်တော်တို့ကပြောရင်လည်းဥပဒေနဲ့အညီပဲပြောလို့ရတယ်လေအဲ့ဒီတော့ဥပဒေပြင်မကကတော့မိမိတို့ရဲ့သွားနေတဲ့လမ်းစဉ်လုံမင်းရဲ့အောင်မြင်ဖို့အတွက်လိုအပ်တယ်သူတို့ကထုတ်ပြပါတယ်ဒါကတော့ကျွန်တော်တို့ပြောလို့မရဘူးဒါချင်းတဲ့ကိစ္စကသူတို့ကအစိုးရကတော့လက်လက်ကမ်းပြီးတော်လာနေကြအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒါကောင်းအစ်ဆိုးကြီးအနေနဲ့ကျွန်တော်တို့အနေနဲ့မပြောလို့ဘာဖြစ်လို့သူတို့ကတော်လာနေတဲ့အဖွဲ့ရှိတယ်ပြည်သူတွေနဲ့ကြားမှာပူပြီးဒုက္ခမရောက်နိုင်ဘူးလားပြည်သူတွေဒုက္ခရောက်တဲ့ဆိုတာဖေတော်စင်ကြတဲ့ကိစ္စကိုနော်ရိတ်မှန်ပြက်သွားပြီမိရှုခါပြီအဲ့ဒီတော့ပြည်သူလူထုကိုနှစ်ဖက်စလုံးကဒီကျွန်တော်တို့ဒီဂျန်ဒီဘာကော်မရှင်ရဲ့အညီရတော့ဒါဒီဆက်ဆံတည်တယ်ဘုဘက်ကမချင်တယ်လို့ဒီဘက်ကမချင်တယ်လို့ဒါညတော့အပြင်တော့ကျွန်တော်တို့အင်ဂျာပြုမှတွေးရတာကတော့ဒါတက်မတော်ကပဲဒါပြစ်တက်ခတ်တဲ့အတွက်ဒါထိခိုက်တဲ့ဒဏ်ရာရယ်စေဆုံးတယ်လို့ကျွန်တော်တို့အဲ့လိုပဲသတင်းကြားရတာအင်တာဗျူးတွေမှာအဲ့လိုပဲမြင်နေရတယ်ဒါဟိုအရက်လာတယောက်ကဒါဟိုဘက်ကလုပ်ပါလေအေးတက်တော်ကလုပ်ပါရယ်ဆိုရဲအင်တာဗျူးတွေကျွန်တော်တို့မတွေ့ရဘူးကျွန်တော်တို့ကအင်တာဗျူးအပေါ်မှာအချိန်ခံပြီးတော့ပြောတာပါအဲ့တော့ထိခိုက်တာကတော့အကြည့်ကျထိခိုက်နေကြတယ်အဲ့တော့ကျွန်တော်တို့ကတော့မွန်မြတ်တဲ့စိတ်နဲ့စိတ်ကောင်းစင်ကြံကွန်ထားပြီးတော့ဒီစစ်ပွဲကိုရက်yes sir ဟိုရက်တမှုတော့ငင်းချင်ရဲ့ဘက်ပေါ်မှာအမြန်ဆုံးဆွေးနေပြီးအမြန်ဆုံးငင်းချင်ရဲ့အဖြစ်တခုရကြခြင်းတယ်ကျွန်တော်တို့စဉ်းစားတော့ဒီလိုပါပဲဟုတ်ကဲ့ဆရာရေးစပါဆရာဟုတ်ကဲ့ဆရာ